နောက်ရက်လည်းပစိုးလေးပဲဝတ်ခဲ့နော်။ဟာလေပစိုးလေးနဲ့ကြည်ကောင်းလို့လား။ဟုတ်ပါဘူး။ဘောင်းမီကကြာလို့။ဟာယောဒီမှာ။ဟာ။အိုးခူကနေ့စဉ်နဲ့အမျှကြီးနေတာရှင်ဟာဒီကကိုတက်မလား။ What? ကိုမင်းနှုံးနဲ့ဝင်ငွေထည့်ပြီးတော့နေ့ငွေကြိုက်ပါမလို့လား။ဟာယောဒီမှာ။အိုးမိမရှင်ကိုတို့ဖောင်းနိုင်လေးစလိုက်ရအောင်။အမေရှိတယ်။အမေရှိရင်မောင်းထုတ်လိုက်။ Oh no ။ခက်ကမအေလုံး။အကုတ်ပြောလိမ့်ကြီးမ။ခက်ကရားနေလို့ Oh no ဖြစ်တတ်လဲ။ဟောသူများပြောလက်ရလို့ရှိရင်ပတ်စံဝင်နေတဲ့။ခြေတော့ရရင်ရော။ခြေတော့ရရင်ခီးထွက်ရတတ်တယ်တဲ့။ဖင်ရရင်ရော။ဖင်ရရင်啊吃多呀呀没必要来睡一下你闭着哎呦我的妈哎呀怎么变老了我们加吗加吗加吗就保护他给我他是不是骗你了哎呀夸比他了呀呀我头的妈你不要拿来啊哎呀保护了不算他给我头的哎比如他妈是你现在没 AC 你知道吗စီဝါရေးကြအစဉ်ပြေအောင်မလုပ်ဘူးအိမ်နောက်တက်က9နှစ်ခလေးက9ရောက်တော့ဟာလွန်ကိုလွန်လွန်းနေမင်းကငါအစိုးရပြောခဲ့တာပဲငါနဲ့ယူရင်စင်းရဲခြင်းစင်းရဲမယ်ဒါပေမဲ့မင်းတို့တော့ငါဘိုင်ဟောင်းလုံးနဲ့မထားပါဘူးအဖိုးညီမအခုကောင်မလေးဖြစ်ခဲ့မယ်ဆိုညီမဘာလုပ်မှလဲဟောညီမနှုတ်ခမ်းလေးကိုနဲမှာပေါ့ခလေးလားဟာကိုပြောလားတောင်းလိုက်တာကိုပြောဟင်ကြကြတော့ပေါ်ရမှာလေအမေနဲ့မိမဘယ်ဟာပုံမြတ်တယ်ထင်လဲအမေပေါ့ငါမိမရဲ့ဩအဲ့တော့မိမဖြစ်တဲ့ကျမမမြတ်ဘူးပေါ့ကို့သားပျော်ရွှင်ဖို့အတွက်မိခင်တယောက်ကလေသူ့သားကိုကောင်မလေးတယောက်နဲ့ပေးစားနိုင်တယ်မင်းတို့မိမတွေကိုကိုယောက်ျားပျော်ရွှင်ဖို့အတွက်တခြားမိမတယောက်နဲ့ပေးစားနိုင်လို့လားအယောဒီမှာ